လွတ်လပ်စွာကိုယ်ကိုယ်ပွင့်ဆိုတာမိမိတို့ယုံကြည်အားထားတဲ့ဖះရှင်တွေကိုယုံကြည်ချက်ကအတိုင်းလိုက်နာကြင့်ကြံစောင့်တည်ခွင့်ကိုရရှိဖို့အရေးကြီးပါတယ်ဆုံးရောက်တဲ့ပုဂ္ဂိုလ်တွေကနေနောက်ဆက်တဲ့အခါမှာတော်တော်ကောင်းဒါအဲ့ဒါတွေကိုအကာအကွယ်မပေးတဲ့အခါမှာကျွန်တော်အတူတူပဲလက်တွဲနေတယ်ကိုခက်ခဲမယ်ဘာသာရေးတွေကိုလေ့လာနေစေဖြစ်တယ်ဘယ်ဘာသာအောင်မှမကိုကွယ်ခြင်းဘူးဆိုလို့ရှင်းလိုက်တာဒီလွတ်လပ်စွာမကိုကွယ်ခွင့်ပေါ့နော်အဲ့ဒါတွေအကောလုံးကိုပေါ့စုပြီးတော့မှဒါလွတ်လပ်စွာကိုကွယ်ခွင့်လို့ကျွန်တော်အနေနဲ့တတ်မှတ်ပါတယ်ကိုရဲ့ယုံကြည်မှုအာတန်ဟာကိုမိမိယုံကြည်သည့်အလျောက်ဒီဇိုင်းမမှန်ကိုကိုယ်ယုံကြည်တာကိုလက်လက်စွာကိုကိုယ်ယုံကြည်ခွင့်လို့ကျွန်တော်ပြောပါတယ်။ဟောကျွန်တော်တို့ကလူတွေကိုလိုက်ပြီးတော့ရှင်းပြနေပြမလို့ဘူး။ကိုယ်စိတ်ထဲမှာကိုလက်ခံထားတဲ့ ideology တကူပဲပေါ့နော်။ယုံကြည်လက်ခံမှုတကူပဲဖြစ်တယ်။ဘာသာကြီးလေးခုထဲမှာမိမိတိုင်းနေတဲ့တတ်ရာဘာသာကိုကိုကိုယ်ခွင့်ရှိတယ်ဆိုတဲ့သဘောပါပဲ။တိုင်းသားညီကိုတွေနော်ပြည်သူတွေဘာသာမတူလူမျိုးမတူရှိပေမဲ့လေဘာသာဝင်တွေအားလုံးရဲ့အထက်ထဲမှာမေတ္တာတရားဆိုတာရှိအဲ့ဒီမေတ္တာတရားလိုချလာမယ်ဆိုတော့အားလုံးကငြိမ်းချမ်းတော့ပါမေတ္တာတရားတဲ့ဆန့်ညစ်ဘက်ကတော့ဒေါသဒေါသတရားရှိနေမယ်ဆိုဘယ်တော့မှမငြိမ်းချမ်းဘူးဘာသာတရားရဲ့တုံ့ပြန်ချက်တွေကအားလုံးဒီပါကမေတ္တာတရားအခြေခံတယ်ဗုဒ္ဓကတုံ့ပြန်တာရောအလောင်းကတုံ့ပြန်တာရောခရစ်တော်ဘုရားရဲ့တုံ့ပြန်တာရောမေတ္တာတရားအခြေခံတယ်ခုနကပြောခဲ့တဲ့မေတ္တာတရားဒုနဲ့တူမေတ္တာတရားတွေရှိရမယ်ခွင့်လို့တိခံစိတ်တွေရှိရမယ်ဒါမျိုးတွေရှိမှသာတင်လည်းပဲမေတ္တာကရုဏာမုဒိတာဥပေက္ခဆိုတော့ပြောမှာဆိုတရား၄ပါးရှိမှအတူတကွပေါင်းစည်းနေဖို့ဆိုတာဖြစ်မှာမြန်မာဟာဗုဒ္ဓဘာသာတစ်ခုပဲနေရှိနေနိုင်မှာမဟုတ်ဘူး။ကျမတို့ရဲ့အခြေခံဥပဒေတည်းမှာဟောပါပဲ။ဘာသာရေးလေးရဲ့ကိုအတိအမဲဘာသာရေးလေးရဲ့နဲ့ကိုယ်ပွင့်မှုတွေကိုအတိအမဲအတိမဲ့ပြုထားတယ်ဖြစ်တယ်။ဘာဘာသာကအကောင်းဆုံးဘာဘာသာကအပြာလေးအမှုမြတ်ဆုံးဆိုတဲ့တည်တံ့ဆွဲမရှိဘူး။ကိုယ်ဘာသာပဲကောင်းတယ်၊ dummy ကမကောင်းဆိုတဲ့အတ္တကြီးလို့ဖြစ်တာဖြစ်တယ်။အဲ့ဒါမေတ္တာတရားဟာရှိတော့ရှိတယ်သူပဲအဲ့မေတ္တာတရားကလမ်းမေတ္တာတကယ်လမ်းမှန်ကိုမရောက်သေးဘူး။ဒီမြစ်တာတရားကိုကျွန်တော်တို့ရဲ့ဒီထွန်းကားလာအောင်ပြုလုပ်ဖို့ကလူတိုင်းမှာတောင်းလို့ရှိဥပောင်းလှုပ်ဆောင်လောက်ကချင်းလေးစားခြင်းဟာလူသားဆန်တဲ့လုပ်ရဖြစ်တယ်မြစ်တာတရားကြီးရှင်းတတ်လာပြီဆိုရင်လောကကြီးမှာစစ်လဲမရှိတော့ကိုလဲကိုရဲ့မှန်တယ်လို့ကိုယုံကြည်တော်ကိုကိုပဲကိုကိုယ်သူလဲသူမှန်တယ်သူယုံကြည်တော်ကိုကိုကိုယ်သာအဲ့ဒီဟာကိုကိုကိုအမြဲတမ်း remind လုပ်နေမှာကိုကိုအမြဲတမ်းအတိပေးနေမယ်ဆိုလို့ရှိရင်မြန်မာနိုင်ငံမှာဘာသာပေါင်းစုံခုခုနဲ့အမသာမောပဲလှပတဲ့နော်စစ်မဲ့ဒေသကြီးအဖြစ်ရှုမြင်ရမှာဖြစ်တယ်လို့ကျွန်တော်ယုံကြည်ပါတယ်